ဒီဗီဒီယိုမှာ MetaMask Wallet အသုံးပြုနည်းလေးကိုမျှဝေပေးမယ်ဖြစ်ပါတယ်။ MetaMask Wallet ကိုအသုံးပြုလိုက်ပြီဆိုရင်ကျမတို့ကိုပိုင်အိတ်ဖြစ်သွားပြီဖြစ်တဲ့အတွက်စကဝတ်တွေကိုရဲ့ seed fit တွေကိုတေချာသိမ်းထားပါ။တကယ်၍ကိုရဲ့ wallet ထဲကပတ်စံပြောက်သွားမယ်ဆိုရင်ကိုရဲ့အပြစ်ဖြစ်သွားပြီပေါ့နော်။ exchange တွေနဲ့မတူဘောနော်။ဒါကြောင့်မလို့ဒီနေ့ကတော့ MetaMask အသုံးပြုပုံပြီးတော့လဲစမတ်နီးလေးကိုဖွင့်နီးလေးကိုမျှဝေပေးမယ်ဖြစ်ပါတယ်เนาะအဲ့တော့အချိန်မကုန်အောင်သွားပြီးတော့စကြရအောင်အဲ့တော့ကျမတို့မင်းသားမန်ကိုကျမတို့ download ပြီးဆိုရင်ဒီလိုစာမျက်နှာကိုရောက်လာမယ်ပေါ့เนาะဒါဆိုရင် connect မင်းသားမန်ကိုကျမတို့ရွေးလိုက်ပါကွန်ပျူတာနဲ့ဖုန်းထဲမှာကအတူတူပဲပေါ့เนาะပြီးရင်ဒီနေရာမှာ agree ဆိုတာလေးကိုနှိပ်လိုက်ပါcreate a new wallet ကိုနှိပ်လိုက်ပါပြီးရင်ဒီနေရာမှာသူဖတ်ခိုင်းတဲ့စာတွေကိုဖတ်လိုက်ပါပြီးရင် agree ကိုနှိပ်လိုက်ပါပြီးတော့ဒီနေရာမှာစကဝတ်၈လုံးကိုထည့်လိုက်ပါကိုကြိုက်တဲ့စကဝတ်ကိုထည့်ပါပြီးရင် create a wallet ကိုရွေးလိုက်ပါเนาะပြီးရင်ဒီကိုရောက်ပြီဆိုရင်ဒီဟာကိုလေးကိုနှိပ်လိုက်ပါပြီးရင်ဒီနေရာက seed fit ကိုကိုကတေချာသိမ်းထားပါဒီနေရာမှာအရေးကြီးတာပေါ့နော်တကယ်၍ကိုမဖုန်းပြတ်သွားတာလို့ကွန်ပျူတာပြတ်သွားတာလို့ဆိုရင်ကိုရဲ့ seed fit တွေကိုကိုပြန်ယူပြီးတော့ကိုတခြားဖုန်းကိုတခြားကွန်ပျူတာမှာသွားပြီးတော့ဘာလုံးလို့ရလဲဆိုရင်ကျွန်မတို့သွားပြီးတော့ပြန်ကိုရဲ့အကောင့်ကိုပြန်ဝင်လို့ရတာပေါ့နော်အဲ့တော့ဒီဟာလေးကိုပါလို့ရမလဲဆိုရင်ကိုယ့်ရဲ့စာရွက်မှာရေးထားပါတကယ်ရောကိုယ့်ရဲ့ဖုန်းကတခြားလူသုံးနေတယ်ဆိုရင်ကိုယ့်ရဲ့ဖုန်းမှာမရေးထားပါနဲ့စာရွက်မှာရေးပြီးတော့ကိုတေချာမှတ်ထားပါဒီစာလုံးကိုဒီစကဝက်ကိုတခြားသူကိုလုံးဝလုံးဝမပြပါနဲ့နော်ကိုပြလိုက်လို့ကိုယ့်ရဲ့ wallet မှာဟဲခန့်ထိတာလို့တယောက်ယောက်ကကိုယ့်ရဲ့ wallet မှာဝင်မိပြီဆိုရင်ကိုယ့်ရဲ့ပတ်စံကိုယ့်ရဲ့အကောင့်ထက်ကပတ်စံတွေတွေ့စေးတွေကိုတခြားသူကလွှဲသွားနိုင်တယ်ထုတ်လို့ရတာပေါ့နော်ဒါကြောင့်မလို့ဒီနေရာမှာအထူးကယူစိုက်ပါနော်ပြီးရင်ဒီစာမျက်နှာကိုရောက်လာပြီပေါ့နော်ဒီစာမျက်နှာကိုရောက်လာပြီဆိုရင်ခုနကစကဝတ်နဲ့ဒီဒီကွက်လက်တွေကိုကွာဖြည့်ရတာပေါ့နော်ခုနကဒီကွက်လက်နေရာမှာဘာနံပါတ်ရှိလဲဆိုတာကိုဒီနေရာမှာကိုကဖြည့်ရမှာပေါ့နော်မှန်အောင်ဖြည့်ဖို့လိုအပ်တာပေါ့နော်အဲ့တော့ဆောင်းလေးတစ်ချက်လောက်ဖြည့်လိုက်အောင်နော်ကိုဖြစ်ပြီးပြီဆိုရင်ဒီဟာဒီအစိမ်းရောင်လေးကိုနှိပ်လိုက်ပါပြီးရင် connect ကိုနှိပ်လိုက်ပါဒီဟာပြီးတော့ဒီအပေါ်မှာကြီးလိုက်ပါဒီအပေါ်မှာဒီဟာလေးကဘာရုပ်လေးလဲဆိုတော့ခွေးလေးလားဘာလဲဘာရုပ်လဲခွေးလေးပုံဒီနေရာမချိလားကိုစစ်ဆေးပါဒီနေရာရှိမချိကိုဒီနေရာကိုစစ်လိုက်ပါနော်ဒီနေရာမရှိရင်လည်းအရင်ဆုံးဖွင့်ထားလိုက်ပါဒီမှာနော်သူစစ်ခိုင်းတယ်ဗောနော်ခွေးရုပ်လေးကိုသူစစ်ခိုင်းတယ်ရှိပြီဆိုရင်အစိမ်းရောင်လေးကိုပြန်နှိပ်လိုက်ပါဒါဆိုရင်ကျမတို့ wallet ကိုရပြီဖြစ်ပါတယ်နော်ဒါဆိုရင် wallet လေးကိုရပြီဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုမှာဒီလောက်ပဲဗောနော်နောက်ဗီဒီယိုမှာ Binance တို့ OKH Exchange တို့ဒီ MetaMask ကိုမေတ္တာမထက်ကိုပတ်စံဘလို့လွဲထည့်ရမလဲဆိုတာကိုမျှဝေပေးမယ်ဖြစ်ပါတယ်နော်ဒီနေ့ကတော့ဒီလောက်ပါပဲနော်မိတ်ဆွေတို့တော့မိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင် like and share နဲ့ subscribe လေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့မေးခွန်းချင်ရင် comment မှာ mention ထားပေးပါခုနကပြောတဲ့အတိုင်းပဲတေချာသိမ်းထားရမယ်နော်โอเค bye bye